제주로 심 애가 마하파니타 모고 샤로 피아지 아마라 부라뮤 민글라 예타 드마 용지 보တွင်14ရက်12လ62ခု2နှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိအပင်ခန်းနေလျင်ဘယ်တော့မှနိဗ္ဗာန်သို့မရောက်နိုင်ပုံတရားတော်ဘာမှလည်းနိဗ္ဗာန်တမ်းမြတ်တာဘယ်သူတော်လို့မဲလို့ရှိရင်ဖြင့်ဒိဋ္ဌိလို့မှတ်ထားကြပါနော်။မှန်ပါဗျာ။နိဗ္ဗာန်မရောက်တမ်းမြတ်တာဒိဋ္ဌိဆိုတာဒိဋ္ဌိမှတ်ထားကြ။မှန်ပါဗျာ။နိဗ္ဗာန်တစ်ခုလုံးကိုအနည်းလေးနဲ့မရောက်နိုင်ရတဲ့ဒိဋ္ဌိပဲ။မှန်ပါဗျာ။ဒီဒိဋ္ဌိရှိပြီဆိုမှဖြင့်တရားကျွတ်မှတ်ပေတော့ဘယ်တော့မှနိဗ္ဗာန်မရောက်ဘူး။မှန်ပါဗျာ။ဒိဋ္ဌိရှိနေနိဗ္ဗာန်ရောက်ပါဗျာ။ဒီခါကာလမှာမေလိုစုတောင်းစုတောင်းမေလိုဒါနသီလတွေကျိုးစားမရပါဘူး။မှန်ပါဗျာ။ဒိဋ္ဌိရှိနေတဲ့ကာလပတ်လုံးနိဗ္ဗာန်ရောက်ပါဗျာ။နိဗ္ဗာန်မရနိုင်ဘူးဆိုတဲ့ဥစ္စာသေးသေးချာချာမှတ်ပါနော်။မှန်ပါဗျာ။ကောင်းပြီ၎င်းဒိဋ္ဌိတွေဒကာဓမ္မတို့ဘယ်နည်းကြောင့်တပည့်တွေတို့ဒီလိုကြီးဝန်ထဲမှာကိမ့်ပါလိမ့်မလဲလို့ဆိုပြီးလက်တယ်ရှာကြတယ်နော်မှန်ပါပါအဲ့ဒီလက်တယ်ရှာတဲ့ခါကြတော့ဘုပရိစ္ဆေသမုပ္ပါခုပြထားတဲ့ခန္ဓာပုံစံကြီးကိုနားမလဲလို့လို့မှတ်မှန်ပါပါဒိဋ္ဌိရှိတဲ့ဒီပရိစ္ဆေသမုပ္ပါခန္ဓာပုံစံကြီးနားမလဲလို့လို့မှတ်ပါမှန်ပါဒိဋ္ဌိဘယ်ကလာသရုံဆိုလို့ရှိရင်ဖြင့်ခန္ဓာပရိစ္ဆေသမုပ္ပါနားမလည်မှုကလာတယ်။မှန်ပါဗျာ။ကိုယ်ခန္ဓာဖြစ်ခြင်းကိုမသိမှုကလာတယ်လို့တရားကျင့်မှတ်ရတယ်။မှန်ပါဗျာ။ဒိဋ္ဌိဘယ်ကလာ?ကိုယ်ခန္ဓာဖြစ်ခြင်းကိုမသိမှုကလာတော့တဏ္ဍာန်လို့အနိစ္စဒုက္ခအနတ္တတွေဘယ်လိုပဲအထုပ်အထုပ်မရပါဘူး။မှန်ပါဗျာ။နေသဒုက္ခနာတာတွေဘယ်လိုပဲမြင်မြင်ဒိဋ္ဌိမပြုတ်လို့ရှိရင်ရာကိုမရဘူးလို့မှတ်စမ်းပါမှန်ပါဗျာဒိဋ္ဌိကိုအသိဉာဏ်နဲ့ဖြုတ်ထားမှုမရှိလို့ရှိရင်ဖြင့်နေသဒုက္ခနာတာကြီးဆရာသမားတွေကဟောလို့အပြည့်ပြည့်တည်းကတောင်းလို့ပုံမြင်စေကမူဒိဋ္ဌိကိုမဖြုတ်ဖဲနဲ့ဖြင့်ဉာဏ်တွေကဖြုတ်ပြီးတော့မကျင့်ဖဲနဲ့ဖြင့်ဘာတော်လို့မရဘူးလို့မှတ်ပါမှန်ပါပါရှင်းရှင်းပါပါဒါဖြင့်ခဏခဏသတိပေးရတယ်တကယ်ကြွေးရနော်မှန်ပါပါဝိပဿနာရှင်းသားမလားဒိဋ္ဌိဖြစ်မှုရှင်းသားမလားဆိုတော့မေးကောမေးရမေးရမှန်ပါပါမေးရဓမ္မတွေဘယ်လိုသိပေရဒိဋ္ဌိဖြစ်မှုရှင်းသားမလားဒိဋ္ဌိဖြစ်ဖို့ကိုရှင်းသားပြီးမှဝိပဿနာအားထုတ်မှန်ပါပါဘာနဲ့သွားကြိုက်ကြလဲလို့မေးတော့ညာတပရိညာသိမှုရှိမှတေရဏပရိညာပွားလို့ရတယ်သိမှုရှိပြီးမှပွားမှုရှိပြီးမှ၎င်းတရားတွေဒိဋ္ဌိတွေဝိသိကိစ္စတွေပယ်မှုဖြစ်နေသိမှုမရှိလို့ရှင်ပွားမှုဒီအလကားပဲလို့မှတ်လိုက်စမ်းပါသိမှုရှိမရှိလို့ရှိရင်ပွားမှုရှိတာဒါကြောင့်ဉာဏ်ဒီမောင်ဇန်တို့ကသန္ဓေဆိုတဲ့မထေရ်များပွားလိုက်တာနှစ်ပေါင်း35နှစ်အိဋ္ဌဒုက္ခအနတ္တတွေပွားမှန်ပါဗျာသိမှုမရှိတော့တခါတည်းဒိဋ္ဌိပြန်ကန့်နေတဲ့တွေ့တခါတည်းရကိုမရမရပါဘူးဗျာနောက်ရှင်အနန္ဒကဒိဋ္ဌိခွာတဲ့နည်းကိုပေးလိုက်တော့မှဖြစ်ပြအထုတ်တော့သူရအဲ့ဒီဝိရုဒ္ဓတိသာကတွေသေချာရှိနေတော့ဒကာဓမ္မတွေဒိဋ္ဌိရှေ့သာခွာရမယ်ဆိုတာမှတ်ရမယ်နာနာဝိပဿနာအနိစ္စဒုက္ခအနတ္တရှင်းမှုဒိဋ္ဌိခွာမှုဒိဋ္ဌိကိုသိဉာဏ်နဲ့ခွာမှုအနိစ္စဒုက္ခအနတ္တရှင်းမှုလို့နှမှုရှိတယ်နော်ဒိဋ္ဌိခွာမှုအနိစ္စဒုက္ခအနတ္တရှိမှုအဲ့ဒီနှမျိုးရှိရတော့တွင်ဒိဋ္ဌိခွာမှုကိုရှေ့ထားပြီးမှအနိစ္စဒုက္ခအနတ္တရှိမှုကိုနောက်ထားလို့ရှင်းပြန်လမ်းစဉ်မှန်ပြီလို့မှတ်မှန်ပါဗျာ
နမယေဘယ်လိုပဲအထုတ်အထုတ်ဘုန်းကြီးဓမ္မတွေဒိဋ္ဌိမကွာလို့ရှင်နှစ်ပေါင်း35အထုတ်တဲ့သံဃာကိုမရပါဘူးလို့ဆိုတာပါဠိတော်တွေမှာရှိနေမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအထုတ်မှုဖြင့်မလွဲပါခြင်းနဲ့ရှေ့ထားရမှာရှေ့ထားပါမှန်ပါဗျာနောက်ထားရမှာနောက်ထားပါဗျာအေးဒီဟာမလွဲခြင်းနဲ့ဆိုတာဥပမာတို့မမတ်တော်တို့သတိပေးရမှန်ပါဗျာရှင်းတော့လွဲနေပြီဆိုရင်ဖြင့်မောယုံမရှိမယ်မှန်ပါဗျာရှင်းတော့လွဲလို့ရှိရင်မောယုံမရှိမှန်ပါဗျာမောယုံမရှိမယ်ဆိုတာကြောင့်ဆရာမတွေနဲ့တွေ့မှလဲဒီကကြွဆိုရင်မှန်ပါဗျာဆရာမတွေနဲ့တွေ့မှာဟုတ်မှန်ပါဗျာဆိုရင်ရတယ်လို့သိသိချာချာမှတ်ပါပိရိကသုံးဘုံမချောက်ချာနိုင်ပဲနဲ့ဆရာရင်းနဲ့အမျိုးမျိုးပုံဘုံဖျားဟောထားတဲ့အစီအစဉ်တွေမကြည့်နိုင်ပဲနဲ့ဒီလိုဆရာရင်းနဲ့တွေ့မယ်ဆိုလို့ရှိရင်ဒကာဓမ္မတွေအားလုံးကအလိုရှိလို့ဆန္ဒကောင်းကောင်းနဲ့ကြိုးစားတော့လေဆရာလိုမှုကြောင့်လေကိုဒုက္ခရောက်တတ်တယ်မှန်ပါပါဘုရားအဲ့ဒါရွေးရမယ်ချေရမယ်ဆိုတာလည်းသိချာမှတ်မှန်ပါပါဘုရားအဲ့နာရင်ဒီဥစ္စာဒိဋ္ဌိဘာလို့ကြံမခွာနိုင်ကြုံလို့မေးတဲ့အခါကျတော့မှပရိစ္ဆေသမုပ္ပါခန္ဓာပရိစ္ဆေသမုပ္ပါနားမလဲမှန်ပါဗျာခန္ဓာဖြစ်ခြင်းအကြောင်းကျိုးနားမလဲလို့ဖြစ်ရပါတယ်ဆိုတာသိချာမှတ်ပါနော်မှန်ပါဗျာခန္ဓာဖြစ်ခြင်းအကြောင်းကျိုးကိုနားမလဲလို့ရှိရင်လည်းဒိဋ္ဌိဖြစ်တာပဲမှန်ပါဗျာဒါကြောင့်ဖြင့်ရဇောတို့နာပြီးသားပဲဝတ္ထုတစ်ခုနည်းနည်းထုတ်ကြည့်ပါနော်ဘုရားရက္ခသာဝတိပြည်စေရုံကြောင့်ကရံသုံးပြီးတကားကဘုရားသခင်ကိုမြတ်ကြီးနဲ့ရှင်သာရိပုတ္တရာတို့နေကြထိုင်ကြပါလေယမကဆိုတဲ့ယဟန်ကပရိစ္ဆေသမုပ္ပါသူနားမလဲပရိစ္ဆေသမုပ္ပါနားမလဲတော့သစ္စာလည်းနားမလဲတော့ဘာကြောင့်လဲဆိုတော့ပရိစ္ဆေသမုပ္ပါဆိုတာကအဝိဇ္ဇာကြောင့်သင်္ခါရသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတာပရိစ္ဆေသမုပ္ပါမှန်ပါပါဗျာနောက်ဆုံးမိစ္ဆာကဧဝမေတ္တသကေဝလသဒုက္ခခန္ဓာသသမုဒိယောဟောတိဆိုတော့ဒုက္ခသစ္စာတစ်ခါဟောလိုက်မှန်ပါပါဗျာပရိစ္ဆေသမုပ္ပါဖြစ်စဉ်တစ်ခုလုံးဟာဒုက္ခသစ္စာလို့ဟောလိုက်မှန်ပါပါဗျာအဲ့တော့ပရိစ္ဆေသမုပ္ပါနားမလဲတော့ဒဂရမလေအကြောင်းကျိုးဆက်တာလည်းမသိတော့ကြောင့်ဒိဋ္ဌိဖြစ်ရမှန်ပါပါဘုရားပရိစ္ဆေသမုပ္ပါနားမလဲတော့တစ်ခုလုံးဒုက္ခသစ္စာလို့မသိတော့ကြောင့်လေပုဂ္ဂိုလ်တ attva ဖြစ်မှန်ပါပါဘုရားရှင်းမှန်ပါပါအဲ့ဒါသေးသေးရှားရှားမှားပြီးကြည့်တဲ့အခါကျတော့မှဒီယမကကဘယ်နဲ့ဖြစ်နေတုံးဆိုတော့ဘဝတော်တော့သေချာမှားနော်မှန်ပါပါဘုရားဟောတော်မူတာသူသိပါလေယန္တာသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးလို့ယူလိုက်ပါယန္တာသေးရင်ဘာမှမဖြစ်တော့ဘူးဗျာ။ဩယန္တာသေးရင်ဘာမှမဖြစ်တော့ဘူးလို့တခါကျွယ်ယူလိုက်ပါယန္တာသေးရင်ဘာမှမဖြစ်တော့ဘူးဗျာ။ဒါပြန်ဘုန်းကြီးတို့ကဓမ္မတွေကက်ခတ်ဖို့လိုလားတော့ဘောယန္တာပရိနိဗ္ဗာန်စံတော်ရဘာမှမဖြစ်ဘူးဆိုလို့ရှိရင်ဘာလုပ်ဖို့ရောမှန်ပါပါဘုရားကိုယ်ခန္ဓာအဆုံးဆုံးခန္ဓာဘာလုပ်ဖို့ရောမှန်ပါပါဟုတ်ကူလားဟုတ်ပါပါဓမ္မလိုက်ကြအားထုတ်လေရတယ်လမနေလာဘူးနောက်ရတာဖြစ်ပြီးကလာပရိနိဗ္ဗာန်စံတော်နောက်ဘာမှမဖြစ်တော့ဘူးလို့ယူလိုက်တဲ့ဖြင့်ဘာအကျိုးရှိသေးတယ်တရားကျွယ်မှန်ပါပါဘုရားဘာမှအကျိုးမရှိဘူးဆိုတဲ့အဓိပ္ပာယ်သူယူထားပါတယ်မှန်ပါပါဘုရားသဘောကျမှန်ပါပါဘုရားသူကဘယ်နဲ့ယူပါလိမ့်မောင်ဘတ်တော်ယန္တာသေးအမှန်ပါဘာလို့ဘာဝဥစ္စေတာတိတိပါလေဥစ္စေတာဒိဋ္ဌိခေါ်တယ်တဲ့ယန္တာသေးရင်ဘာမှမဖြစ်တော့ဘူးလို့ယူလို့ရှိရင်အဲ့ဒါဂရမတို့ယန္တာသေးရင်ဘာမှမဖြစ်ဘူးဆိုတဲ့ဥစ္စာဒီကားလို့ရှင်ပြတ်သွားတော့တာပဲဘယ်မှဘာမှမရှိတော့ဘူးဆိုတဲ့အဓိပ္ပာယ်မျိုးယူထားတဲ့ယမကယဟန်ကနော်မှန်ပါပါဘုရားအဲဗာလိတိယူထားပါလေဘုရားမှန်ပါပါဘုရားအဲ့တော့ဒီကားဓမ္မတွေစဉ်းစားရနော်မှန်ပါပါ
ဒီဃာရမတွေဒီယမကဆိုတဲ့အရာဘယ်နဲ့ရောဥစေရာတွေဖြစ်ပါလိမ့်မတော်လို့မေးဖို့လိုလားလိုပါပါဘုရားလို့တော့ဘုန်းကြီးတို့ကကကြွယ်တို့ကမမတော်တို့ကရှင်းပေးရမယ်နော်ဘယ်လိုရှင်းပေးရမလဲလို့မေးတဲ့အခါကျတော့ဥမာမဲ့ယန္တာမှာလည်းဒီခန္ဓာဝိညာဉ်နာယုတ်သလနာဖတ်တဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးပဲရှိမရှိဘူးလားရှိပါပါဗျာ။နောက်ဒီယန္တာကယန္တာဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကြတော့သူရထားတဲ့ဥပဒနာဉာဏ်နဲ့တရားတွေသူရှုရမှာပဲတခါကျွတ်ရှိပါပါဗျာ။ဒီခန္ဓာ၅ပါးပဲနဲ့တော့ရှိပါပါဗျာ။နိဗ္ဗာန်မှာခန္ဓာ၅ပါးသူရှုရရှိပါပါဗျာ။ရှုတဲ့အခါကျတော့ဒါတွေအနိစ္စတွေသူမြင်မှာပေါ့လေ။ရှိပါပါဗျာ။ကြကြဒုက္ခတွေမြင်နတ်တာတွေမြင်သူမြင်မှာပဲမှန်ပါဗျာ။ဘာနဲ့မြင်ကြလို့ဆိုတော့မက်နဲ့မြင်ရမယ်မှန်ပါဗျာ။မက်နဲ့မြင်တော့အဲတရားတွေဒုက္ခသစ္စာတွေဖြစ်ပြီးတစ်ခါဆုံးသွားတမဲ့ရမှန်ပါဗျာ။လေးခါဆုံးသွားတော့ယန္တာဖြစ်မှန်ပါဗျာ။လေးခါဆုံးသွားတော့ယန္တာဖြစ်ပါဗျာ။ဒီနေရာမှာမက်ကလေးထားပြီးရှုပေါ့ဗျာ။မှန်ပါဗျာ။ရှုလိုက်တဲ့အခါကျတော့ဒီဒုက္ခတွေဆုံးသွားတဲ့အခါလေးခါဆုံးတော့ယန္တာဖြစ်မှန်ပါဗျာ။ရန်တာဖြစ်သွားတော့သူနောက်ကိုသူရှုတဲ့ဉာဏ်ဒီဒုက္ခရှုเสียမရှိတော့ဘူးမှန်ပါပါဗျာဒုက္ခဆုံးသွားရှုတော့သူဘာနဲ့နေမတော့လို့မေးတော့ဒကာရမတို့ဒီမှာကြည့်ဝေနဏိယောရတဏဏိယောရနိဗ္ဗာန်ဏံဆိုတဲ့ပရိစ္ဆေကဥပါထွက်လန်းဆိုမှန်ပါပါဗျာဝေနဏချုပ်လို့တဏချုပ်သွားတဲ့အခါကျတော့နိဗ္ဗာန်ဆိုတာပေါ်လာဘူးပေါ်လာပါဗျာဒါဖြင့်သူတကယ်ကြောကစဉ်းစားဘုမတော်တို့ကစဉ်းစားသူဒုက္ခရှုเสียမရှိတော့ဒုက္ခတွေကုန်နေတဲ့ပုဂ္ဂိုလ်ဘယ်ဟာသူမြင်နေမလဲသူအသက်ရှင်တော့ဘာမြင်နေမလဲလို့မေးလို့ရှင်နိဗ္ဗာန်မြင်နေမှာဘာဖြစ်လဲဒါပြန်ဒုက္ခချုပ်လို့ရှင်နိဗ္ဗာန်ရှိဒုက္ခချုပ်လို့ရှင်နိဗ္ဗာန်ရှိပါဗျာဓာတိရှားမှတ်ပါဒုက္ခချုပ်လို့ရှင်နိဗ္ဗာန်ရှိပါဗျာအဲ့ဒါရှိတော့ဒုက္ခတွေအမရှိတော့ဖြစ်ပြဒုက္ခသစ္စာတွေမရှိတော့ရင်ညာတကကျဘယ်လဲသွားဒါဖြင့်ဓမ္မတွေသိတဲ့အချိန်ဩဒုက္ခချိုးအောင်ရှုနိုင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်တွေ့တာနိဗ္ဗာန်ရှိတာပေါ့နော်အဲ့ဒါဒီပုဂ္ဂိုလ်သိသွားတဲ့အခါကျတော့ဒီယန္တာမလေးပါးရလို့ယန္တာဖြစ်ပြိနိဗ္ဗာန်ဇန်တဲ့အခါကျတော့နိဗ္ဗာန်ရောက်တာမှန်ပါပါရှိတဲ့နိဗ္ဗာန်ရောက်ပါမသေးခင်ကတော့မြင်သားပါမှန်ပါပါမသေးခင်ကတော့မြင်ရောက်သဘောကျအမြင်နဲ့ရောက်သွားတယ်မှန်ပါနောက်ယန္တာတည်သွားတဲ့အခါကျတော့နိဗ္ဗာန်ကိုတဲ့သူကိုယ်တိုင်တန်တိဒုက္ခသဘောရသွားမှန်ပါမဆုံးနိုင်ဘူးဒါပေမဲ့ရန်တာစီဘာမှမဖြစ်ဘူးလားမဖြစ်တော့ဘူးယူတာလွဲမှန်ပါဗျာငါလည်းကြံလွဲတော့လို့မဲတဲ့အခါကျတော့ပရိစ္ဆေဘုရားပြတ်သွားလို့ရှင်နိဗ္ဗာန်ပဲလို့သူမှမသိတော့မှန်ပါဗျာပရိစ္ဆေဘုရားကဒုက္ခသစ္စာမှန်ပါဗျာပရိစ္ဆေဘုရားတစ်ခုလုံးကဒုက္ခသစ္စာမယုံရည်ကြည့်ဒုက္ခခန္ဓာသာလို့ပါလိမ့်မှန်ပါဘူးဗျာမပါဘူးလားဝိညာဉ်ပစ္စယကစမှန်ပါဘူးဧဝမေတ္တသခေလသဒုက္ခခန္ဓာသာသမှုရောဟောတိဆိုတော့ဩတစ်ခုလုံးဒုက္ခသစ္စာပါလားမှန်ပါဘူးဗျာဒါကကြွရှင်းတယ်ရှင်းပါပါဘူးအဲ့ဒီဒုက္ခတွေဆုံးအောင်ရှုနိုင်တဲ့ဒဂရမတွေဒီကားလို့ရှင်ပြနှစ်နံပါတ်ကိုဆုံးအောင်ရှုလိုက်တော့ဘူးညံပဲရောက်တော့ပါလိမ့်မှန်ပါဘူးဒါပြန်ဒယန္တာဖြစ်ပြီပြီလေးပါးလေးကဆုံးတော့ယန္တာဖြစ်ယန္တာဖြစ်တဲ့နိဗ္ဗာန်ရောက်နိဗ္ဗာန်အောင်ပြုတော့အောင်ပြီးတော့ဖြင့်သူမြင်နေရရှင်းဒါနိဗ္ဗာန်ဟာရှိမရှိကဲခတ်ရှိပါလားဘုရားအော်နိဗ္ဗာန်ဒကာဓမ္မတွေရှိပြီးဒီကရာနေတယ်ဆိုတော့ဘောနဲ့ဟုတ်ပါပါဘုရားဒုက္ခမဆုံးသေးတဲ့ပုဂ္ဂိုလ်တော့မတွေ့သေးဘူးပေါ့မှန်ပါပါဘုရားဒုက္ခမဆုံးသေးတဲ့ပုဂ္ဂိုလ်မှာမတွေ့သေးပါဘူးဒုက္ခလည်းဆုံးသွားတယ်မှန်ပါပါဘုရားဩော်ဒါဖြင့်ယန္တာတည်လို့ရှိရင်ဘာမှမဖြစ်ဘူးဆိုတဲ့စာနိဗ္ဗာန်မရှိဘူးယူတာမှန်ပါပါဘုရားယန္တာတည်ရင်ဘာမှမဖြစ်တော့ဘူးလို့ယမကယန္တာယူတဲ့ယူပါနိဗ္ဗာန်မရှိဘူးလို့ယူလိုက်မှန်ပါပါဘုရားဒါဖြင့်ဥစ္စေရတ္ထိဖြစ်တယ်မှန်ပါပါဘုရား
သဘောပါပါပါဘာရည်ဒီဖြစ်ပါဥစ္စေရဒိဋ္ဌိဥစ္စေရဒိဋ္ဌိဖြစ်တယ်ဆိုတာဒကာရမတွေရှင်းရှင်းပါပါဘာမေရှင်းရရှင်းပါပါဒကာကျွဲတို့ရှင်းပါပါအင်းဒါဖြင့်ဒီယမကယမ်းမှာဥစ္စေရဒိဋ္ဌိနေတော့ဘုရားလက်ထက်ရှင်သာရိပုတ္တရာတို့လက်ထက်မှာပဲသူနိဗ္ဗာန်မရမနာပါဘူး။ရန်တဲ့အင်းဘာမှမဖြစ်တော့ဘူးဆိုတော့ဥစ္စေရတဲ့ဒီခန်းနေတာနဲ့သူမရပါဘူး။မနာပါဘူး။နိဗ္ဗာန်ကိုမရ။မနာပါဘူး။အင်းဘုရားတားပါလိမ့်မလဲ။နိဗ္ဗာန်မရအောင်ဘုရားကန့်ွက်ပါလိမ့်မလဲလို့မေးရင်မနဲ့ဖြေကြ။မနာပါဘူး။ကဲဒိဋ္ဌိကကန့်ွက်။မနာပါဘူး။ဒါကြောင့်ဒကာဓမ္မတွေဒိဋ္ဌိအရင်ခွာပြီးမှဥပါဒနာရှုပါသူဝိပဿနာရရှုပါရဲ့ဒိဋ္ဌိမခွာမိလို့တခါကြွေကိုကျွန်းနေရှာမှန်ပါပါဘုရားသဘောပါလားမှန်ပါပါဘုရားဒါပြန်ဥပါဒနာရှုမှုနဲ့ဒိဋ္ဌိခွာမှုသိဏံဘဂရုထားပါမယ်ဒိဋ္ဌိမှန်ပါပါဘုရားအေးပြည့်မာရှုမှုကိုနှစ်နံပါထားပါမှန်ပါပါဘုရားဒီစဉ်ကိုဖြင့်နိဗ္ဗာန်လိုခြင်းတဲ့ပုဂ္ဂိုလ်ဒုက္ခသိဉ္ဇဉ်တဲ့ပုဂ္ဂိုလ်မှန်ကဘယ်တော့မှမဖြစ်ပါနဲ့ဆိုတာသတိပေးလိုက်ပြီ။မှန်ပါဗျာ။လက္ခဏာခင်ဗျားတို့တောင်းလုံးမြောက်လို့လုံးမနေနဲ့ဒီပရိစ္ဆေဟူပါနာရယံနာထ။မှန်ပါဗျာ။ဒါဒိဋ္ဌိခွာတာပဲ။မှန်ပါဗျာ။ခွာတော်ပြီဆိုမှရှု။မှန်ပါဗျာ။ဂိုင်းနာပြန်ဒကာဓမ္မတို့ဒီမှာပရိစ္ဆေဟူပါကရှိပါလေတဲ့။အတိတ်ကဝိညာဉ်သင်္ခါရအတိတ်ဘဝကဒီနေရာမှာသေတယ်အတိတ်ဘဝကဘုရားသင်္ခါရကမှဒီမှာမသေးဘူးလားသေပါပါဘုရားသေပြီဒီကလားနိဗ္ဗာန်မရတဲ့အတွက်ဝိညာဉ်နဲ့သလန္နာဖတ်တာဝေဒနာဆိုတဲ့ဒုတိယဘဝပေါ်လာပေါ်ပါဘုရားပြစ္ဆုတ်ပံကျိုးတော်သွားပေါ့ဗျာပြစ္ဆုတ်ပံခန္ဓာကြီးပေါ်လာမပေါ်လာဘူးပေါ်ပါဘုရားအင်းဘယ်နဲ့ကြောင့်ပြစ္ဆုတ်ပံခန္ဓာကြီးပေါ်ရပါလိမ့်မလို့ဆိုတော့အတိတ်အကြောင်းတွေကြောင့်ပေါ်ပါဘုရားသဘောကျလားကျပါဘုရားအတိတ်အကြောင်းတွေကြောင့်ဘာပေါ်လာဒီလိုကခန္ဓာကြီးပေါ်လာပြတ်ခဲ့လားပြတ်ပါဘူးဟာအကြောင်းရှိလို့ကျိုးဖြစ်တာမှန်ပါဘူးဒီနှစ်ခုကအကြောင်းပေါ်ဗျာမှန်ပါဘူးဒီငါးခုကကျိုးပါဗျာအကျိုးတည်းမဟုတ်တယ်လေဒကာဓမ္မတွေဒီမှာပြတာပဲတဲ့ဒီမှာပြစ္ဆုတ်ပံအကျိုးမှန်ပါဘူးပြဘူးလားပြပါဗျာဒါကပြစ္ဆုတ်ပံအတိတ်အကြောင်းဒါကပြစ္ဆုတ်ပံအကျိုးဆိုတာမထင်ရှားဘူးလားမထင်ရှားပါဘူးပြတ်တယ်ပြတ်ပါဘူးအကြောင်းကျိုးတော့ပြတ်ပါဘူးဆင်အဲယမကကဒီလိုမျိုးမှန်ပါဘူးပြတ်တယ်ပဲယူလိုက်တယ်အကြောင်းကျိုးအဆက်မရှိဘူးလို့ယူလိုက်တော့ဒကာဓမ္မတို့သိတဲ့အတိုင်းဘာလိဖြစ်ဖြစ်တဘွားနဲ့တဘွားအကြောင်းကျိုးတော့ဆက်ဆက်ပါပါဘူးဘာကြ။ဒါဖြင့်ဒီဥပဒနာအာမထုတ်တဲ့ပုဂ္ဂိုလ်လည်းပြစ္ဆုတ်ပံဘဝနဲ့ပြစ္ဆုတ်ပံတဏှာပြစ္ဆုတ်ပံဘဝမှာပဲတဏှာဥပါဒံကံတွေပြန်ပေါ်။ဟုတ်ပါပါဘုရား။ဘောတော့ဒီအနာကနဲ့သွားဆက်မှာ။ဆက်ပါပါဘုရား။ဇာတိဇရာမရဏတွေလည်းဘယ်နဲ့လဲ။ဆက်ပါပါဘုရား။ကဲဒါနဲ့ဆက်ပြက်ကြ။မပြတ်ပါဘူး။မပြတ်လို့ဒီမှာဒကာရမတွေအဆက်ကလေးပြီးအဆက်ကလေးပြီးဆက်ဆက်တာပြတ်။ဒီဆက်ဆက်တာပြတ်လိုက်တဲ့ဖြင့်ဥစ္စေရတ္တိမဖြစ်အောင်ပြရတယ်မှန်ပါဗျာရှင်းပါရှင်းပါဘာပြောဥစ္စေရတ္တိမဖြစ်ပါဘူးဥစ္စေရတ္တိမဖြစ်ဘူးမှန်ပါဗျာဒါကြောင့်ဖြစ်သေးဖြစ်ပါဘူးဟာဒီကြောင်းနဲ့ဒီကျိုးဟာဘယ်နဲ့လဲဖြစ်ပါဘူးအင်းဒီကြောင်းနဲ့ဒီကျိုးဟာဖြစ်ပါဘူးအင်းဒီကြောင်းနဲ့ဒီကျိုးဟာဖြစ်ပါဘူးဟောဒီလိုဆက်နေလို့ရှိရင်ဒီလိုတော့ပြန်ဆက်မှာမှန်ပါဗျာဒီလိုသိထားတော့ခန္ဓာပရိစ္ဆေသမုပ္ပါကြီးရဒီလိုပါလားလို့သိထားတော့ဥစ္စေရတ္တိရှင်ရှင်ပါဘုရားရှင်ပါဘုရားဥစ္စေရတ္တိစင်ပုံကျေတတ်ပါလားရှင်ပါဘုရားအကြောင်းကျိုးတွေအတိတ်နဲ့ပြစ္ဆုတ်ပံဆက်ပါဘုရားပြစ္ဆုတ်ပံနဲ့အနာကဆက်ပါဘုရားဆက်တယ်ဆိုတာသိပြင်ဘယ်ရိဋ္ဌိရှင်သွားရှင်ပါဘုရားဟောဥစ္စေရတ္တိရှင်သွားတဲ့ဆိုတော့ဟောဒါဘယ်နဲ့ကြောင့်တရားကျိုးတော့မောင်မတော်တော့နားလဲပါလိမ့်မလို့ဆိုခန္ဓာပရိစ္ဆေသမုပ္ပါနားလဲခန္ဓာပရိစ္ဆေသမုပ္ပါကိုကြည်မွန်သောကြောင့်ဥစ္စေရဒိဋ္ဌိမရှိပါဘူး။တခါသစ္စာရဒိဋ္ဌိလည်းနည်းနည်းခွာပြလိုက်ပါဦးမယ်။ကြုံကြိုက်တဲ့အချိန်မှာတခါကြွယ်နော်။မှန်ပါပါဘူး။ဒီအတိတ်ဘဝကခန္ဓာကိုယ်ထဲမှာအဝိဇ္ဇာသင်္ခါရတွေပြုလုပ်တယ်။မှန်ပါပါဘူး။
ဒီဘက်မှာဝိညာဉ်နဲ့ဥဒ္ဒလနာကပါလာတယ်အဝိဇ္ဇာကတခါတော့ပါလာသေးတယ်မပါတော့ဘူးလေဒီဘက်ကတရားဒီဘက်ပဲနေဒီဘက်လိုက်သေးရဲ့မလိုက်တော့ဘူးလေဒီကတရားလိုက်ရရင်သစ္စရာတည်းတည်းဖြစ်မှာတရားလိုက်ကြလားမလိုက်ပါဘူးအကြောင်းကျိုးတော့ချက်ဒီတော့တရားမလိုက်ဘူးလို့ယူသဖြင့်ဗေဒိဋ္ဌိရှင်သွားတယ်เออตัตระฤดีชินทัวร์เนาะดีเตียก็อดิษฐ์บวชก็อดิษฐ์ติญชุบเกครับดิษฐ์บวชบักก็ไล่ได้ครับดีโลตีไล่เปลี่ยนเนาะเลยก็จะบาสินครับตบบาอัสสะฤดีจิไล่เปลี่ยนเนาะอุสิราฤดีชินครับดีเตียฤดีวิสัยติงการะติวิญญาณอุทธะมาบาดีครับมาบาတော့ดกาธรรมฤดีศาสติလိုက်တယ်လို့ဆိုမလားဘယ်နဲ့ဖြေကြမလိုက်ပါမလိုက်ပါဘူးလေလိုက်ရင်ဒီတန်ဝိဇ္ဇာသင်္ခါရထည့်အောင်ရှင်းကောင်းပြီဒါဖြင့်ဒီလိုသိလိုက်တော့မလိုက်ဘူးသိတော့ဘယ်ရိစီရှင်းသတ္တရာရိစီဆိုတော့ဒီတရားကဒီလိုက်ရတယ်ဆိုရင်တော့ခိုင်နေတယ်ဒီတရားမပြည့်စုံဘူးပါဘောလားရှင်းမလားအဲ့ဒါတွေမသိခဲနဲ့အထောပိရိကလာနေကြမယ်ဆိုတကယ်ကျိုးပင်မင်းပါပါပါပင်မန်းပဲပင်မန်းပါပါအခုယမကမှာဥစ္စေရာရည်ရှိတယ်ရတဲ့ရသေးရဲ့မရပါဘူးဆန္ဒကတော့သက္ကရာရည်ရှိတယ်တဲ့မရတော့ရပါဘူးတပည့်ကြအဲ့ဒါကြောင့်ဒီဒိဋ္ဌိတွေမစင်မဲနဲ့ခင်ဗျားတို့ဘယ်လိုပဲအထုနေရညာရောအထုမောယုံပဲဟိမရပါဘူးကုသိုလ်တော့ရရဲ့ကွာနိဗ္ဗာန်တော့မရဘူးဟိပါပါဘုရားသေချာမှတ်ပါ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 ဠိတော်လိုချင်လို့ရှိရင်လည်းဂိဉ္စိသင်္ခါရအိစ္ဆတောပသတောအနိနမခန္ဒီယသမ္မနာတောဝိသရိတိနေတံကနာဝိသတိဆိုတဲ့အငုထုပါဠိတော်မှာရှိတယ်နော်ပါပါပါဇံတခုဒိဋ္ဌိရှိနေလို့ရှိရင်ကွာသောတပတိမမပြောပါနဲ့အနုရောမသစ္စာနိရောမကညာတောင်မရပါဘူးကမရနိုင်ပါဘူးအလကားပါပဲတဲ့အထုမီမောတာပါပဲတဲ့ရင်းမိဗလားအဲ့ဒါကြောင့်ခင်ဗျားတို့အတွက်မှာဖြင့်ကိုကလည်းဘာမှမပါတော့ဒီကကျွေဆရာကောင်းတွေ့ကိုသိရေးကြည့်ပါရေးကြည့်ပါဗျာဘောကဘာပါတော့ဘုရင်ပြောတာဟုတ်နော်ဟိုပြောတာဟုတ်နော်ဖြင်းနေတော့ဘူးမှန်ပါဗျာမလွဲဘူးဒီလွဲတွေရောက်နေသံဃာသိရှိပါတယ်ခင်ဗျာဒါဖြင့်ယမကကရဟန္တာသိရင်ဘာမှမဖြစ်တော့ပါဘူးလို့ယူလိုက်တယ်မှန်ပါဗျာပါရိသေပါဒီတရားဓမ္မတွေရှုကြည့်ပါတဲ့ဒီခန္ဓာ၅ပါးကိုဟမ်ခင်ဗျားတို့ညာနေနဲ့ဖြစ်ရှုကြည့်ပါဟမ်ဖြစ်ပြဆုံးသွားရင်ဘယ်ရောက်မှာခင်ဗျာဒါပြင်နိဗ္ဗာန်ရှိတာပေါ့ဒီဘက်မှာဟမ်ဝေဒနာညောတာတဏှာညောတာနိဗ္ဗာန်ဟမ်မရှိဘူးလားရှိပါဗျာပြရရန္တာသိရင်ဘာဖြစ်ဘူးလားချမ်းသာတဲ့ဘောဖြစ်မတော်ဘူးလားဒါပြင်နိဗ္ဗာန်ရှိတာရှိပါဗျာ။ငရဟန္တာသိရင်ဘာမှဖြစ်ဘူးဆိုတော့နိဗ္ဗာန်မရှိတဲ့အိဗယ်ယူလိုက်။ယူပါဗျာ။သူ့ဘာရိတိခေါ်ကြ။ဟုတ်ပါဗျာ။ရှင်းပြီ။ရှင်းပါဗျာ။ဒါခရလက်ထက်ကိုကဥပအောင်ရှိတာဗျာ။ရှင်းပါဗျာ။သဘောပါကြ။ရှင်းပါဗျာ။ဒါနဲ့သူကရဟန္တာသိရင်ဘာမှဖြစ်ဘူးဘုရားဟောတာသူသိပါရဲ့နဲ့ဟိုဝါဒဖြန့်ဒီဝါဒဖြန့်ခရလက်ထက်ကလေ။ရှင်းပါဗျာ။အင်းကဲတို့ဝါဒတွေဖြန့်တော့ယန္တိကမဟုတ်ပါဘူးကွာမပြောနေကြတယ်လွယ်တွေပါကွာဖရာတိလို့မဟောပါဘူးကွာကဏ္ဍဆုံးနိဗ္ဗာန်တဏှာဆုံးနိဗ္ဗာန်လို့ဆိုရဲဥစ္စာတဏှာဆုံးနဲ့နိဗ္ဗာန်ရှိနေတဲ့ဥစ္စာခန္ဓာတဏှာဆုံးတဲ့ဥစ္စာနိဗ္ဗာန်ပဲမင်္ဂါကဘာမှမဖြစ်တော့ဘူးဆိုတော့နိဗ္ဗာန်မရှိဘူးယူပါလေအဲ့ဒါကြောင့်မင်းဒီယူကိုစွန့်ပါမတော်ပါဘူးဒါဥစ္စေရာဒိဋ္ဌိခေါ်ပါလေဟာသူမစွန့်နိုင်ဘူးတဲ့ဘုရားဟောတာဒီတိုင်းဟောတာသူသိတာပဲဆိုပြီးအတင်းမဲ့ခံနေတယ်ဒါနဲ့ဘေကယန္တိကရှင်သာရိပုတ္တရာသွားတိုင်ကြတယ်ရှင်ဘုရားယမကတော့ဖြင့်ဒိဋ္ဌိသဘုံထားနေပြီသာသနာထဲမှာဒိဋ္ဌိသဘုံထားနေတယ်အဲ့ဒါကြောင့်ရှင်ဘုရားညံ့နေကြတယ်ရှင်ဘုရားသနာတော်ဖြင့်ယမကရှိရာသွားပေးပါဆိုတော့ရှင်သာရိပုတ္တရာလည်းငြိမ်ငြိမ်လေးနေလိုက်ဒါနဲ့ညနေကြတော့ဟောငေရှင်သာရိပုတ္တရာရှင်ကိုရမေကြီးကယမကနေရာဌာနသွားလိုက်ပါတယ်မှန်ပါပါဘုရားဟေးယမကမင်းอยู่ပြောစမ်းပါဦးကွာ
တတဟံဘောဓာတေသိတံအာဇာနာမိယတ္ထခိဏသောဘေဟုကာယတဗေဒဥစ္စေတိဝိနတတိဘုရားဟောတာသူသိပါရဲ့ယန္တာသိင်ပြတ်တာပဲဘာမှမဖြစ်တော့ဒီလိုသူကပြောလိုက်သူကယန္တာနဲ့ယူထားတာဒီမှာကြည့်ဒကာတော်မတွေစောစောရှင်းပြမဒီထင်ယန္တာပါဘူးဝိညာဉ်နာယုတ်သလနာဖသဝေနချုပ်တော်လည်းဒါချုပ်တာမှန်ပါပါဘုရားတပည့်ကြဒါယန္တာဟုတ်ကဲ့လားမှန်ပါပါဘုရားဟုတ်ပါဘူးတဲ့ဒါဒကာဓမ္မတွေကဟုတ်ကဲ့လားမှန်ပါပါခန္ဓာ၅ပါးမှန်ပါပါအဲပြိဋ္ဌာသမုပ္ပါဒ်လည်း၅ပါးမှန်ပါခန္ဓာလည်း၅ပါးမှန်ပါယန္တာပါရဲ့လားမှန်ပါပါအဲ့ဒါမပါတော့ဆိုတော့ပုဂ္ဂိုလ်သတ္တဝါကြီးနဲ့လုပ်ပြီးဥပအောင်ပြောမှန်ပါပါရှင်းမှန်ပါပါအဲဒါနဲ့ယမကရေမင်းယူပါယန္တာတည်းဘာမှမဖြစ်ဘူးဆိုတော့ဆရာမင်းယူလားယူပါလေဗျာဩဒါဖြင့်ဒီပုဂ္ဂိုလ်ကတော်တော်ခက်နေပါဘောလားဥစ္စေရတိတိယူနေပြီမှန်ပါပါဆွေရှင်သာရိပုတ္တရာကမေ့စီကြရဆရာမှန်ပါပါဒါကွာဒါဖြင့်ယမကဒီခန္ဓာ၅ပါးရှိတယ်ကွာတဲ့ခန္ဓာ၅ပါးယူပက္ခန္ဓာတစ်ခုကမဲ့ငါမေးပါမယ်ရုပ်ဟာအနိစ္စလားအနိစ္စလားလို့မေးလိုက်မှန်ပါပါသူဒီလိုတော့လားအနိစ္စလားသူကဘောအထုတ်တာဖြေတာမှန်ပါပါဒုက္ခလားဒုက္ခလားလို့မေးလိုက်ပြန်တော့လေဒုက္ခပါဘုရားသူကအထုတ်ထားတာကိုဖြေတာတော့မင်းခုနဒိဋ္ဌိခံနေဆိုတာမရမှန်ပါပါအနတ္တလားအတ္တလားလို့မေးလိုက်မှန်ပါပါအနတ္တကဖြေတာပဲသူကမှန်ပါเจติไดมันขันธ์ญาณใส่ติติขันธ์ญาณใส่ติဖြည့်စုဖြည့်လိုက်တဲ့ခါကြတော့ဘုအနိစ္စဒုက္ခအနတ္တဆုံးမှန်ပါဘုဆုံးတော့သတ္တဗန္တိမှန်ပါဘုဆုံးတော့သတ္တဗန္တိတော့မှာခိုင်းกว่าတဲ့แม่งาเมิบမေးပါမယ်တဲ့သတ္တဗန္တိသွားပြီမှန်ပါဘုအနိစ္စဒုက္ခအနတ္တလားရှိလို့အနိစ္စဒုက္ခအနတ္တဆုံးအောင်လုပ်လိုက်တာဟုတ်အဲဆုံးအောင်လုပ်လိုက်တဲ့ခါကြလို့ရှိရင်ဖြင့်လက်သတ္တဗာတည်သွားတာနိဗ္ဗာန်မြင်စီမှန်ပါဗျာဒီဓမ္မကေမင်းရုပ်ကိုရမ်းလိုက်ဆိုမလားဟာမဆိုးပါဘူးဗျာရှင်းသွားပြီဒီကြတာဒုက္ခသစ္စာမသိနေမှန်ပါဗျာဝေဒနာကိုရမ်းလိုက်ဆိုမလားမှန်ပါဗျာသင်္ညာသင်္ခါရကိုဆိုပါဗျာဝိညာဉ်ကိုဆိုပါပါဗျာ။ဒါနဲ့ကွာတဲ့ယူပက္ခဏာမှာတပါးကိုရမ်းတာဆိုမလားလို့မေးပြန်။ဆိုပါပါဗျာ။ဘယ်နဲ့ပြောကြ။ဆိုပါပါဗျာ။ဝေဒနာခန္ဓာမှာတပါးရမ်းတာဆိုမလား။ဆိုပါပါဗျာ။ဒီလိုနဲ့ခန္ဓာ၅ပါးကိုမေးလိုက်။ဆိုပါပါဗျာ။ဒါဖြင့်မင်းတွေကလို့ဆိုရင်ရုပ်ဝေဒနာသင်ညာသင်္ခါရဆိုတာခန္ဓာ၅ပါးအပေါင်းရမ်းတာဆိုမလားကွာ။မေးပြန်။မေရသူဘယ်နဲ့ဖြစ်လဲ။ဒါလည်းရဟန္တာမျိုးခဏငါးပါးသူတတ္တဗံဖြစ်လို့ပြီးပြီဖြစ်တဲ့သိသွား။ဟုတ်ပါပါဗျာ။ဟောတဲ့ဥစ္စေရလေးချုပ်ပြလိုက်ပြီ။ဒါနဲ့ပဲဒါနဲ့ကွာယုံမှတပါဝေဒနာမှတပါတယ်။အဲ့ဒါရဟန္တာဆိုမလား။မဆိုပါဘူးဗျာတဲ့မဆိုပါဘူးဒီကြရတဲ့အကျွဲ့တဲ့တဲ့ပါပါဗျာ။ဒါပြန်ကွာတဲ့မင်းတွေကလည်းဆိုလို့ရှိရင်ဖြင်းတဲ့မင်းနေကြလို့ဆိုလို့ရှိရင်ယန္တာတည်လို့ရှိရင်ဘာမှမဖြစ်ဘူးဆိုတဲ့ဥစ္စာမင်းတကောကပြောထားတာလေကဘယ်နဲ့ဟုတ်မလဲဒီမှာသူပြန်ပြီးမေးတယ်ယန္တာတည်ရင်ဘာမှမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်လေကမင်းကဘာလို့လို့မေးလိုက်ပါအဲ့ဒီကဲမေးလိုက်တဲ့အခါကျတော့တပည့်တော်ယဉ်နှောင်းကတော့ဗျာတဲ့အရှင်ဖျားလို့ဒိဋ္ဌိဖြုတ်ပေးမယ်လို့မရှိဒီလိုဥပဒနာသာရှိနေတော့တပည့်တော်မှာပုဂ္ဂိုလ်တ attva ဖြစ်နေပါတယ်မှန်ပါပါအခုတော့ပြန်ပုဂ္ဂိုလ်တ attva မရှိတော့ယန္တာလည်းမရှိဘူးမှန်ပါပါပုဂ္ဂိုလ်ယန္တာပုဂ္ဂိုလ်တွေကမှန်ပါပါအဲပုဂ္ဂိုလ်တ attva ငါဘဝမှာမရှိတော့မရှိပါဘူးလို့ဖြေရမှာပဲလေရှင်ဘုရားကြီးတို့သူတော်ကောင်းတွေတွေ့လို့တပည့်တော်မှာကောင်းမမုံပဲခုသောတာပန်တရားရဖြစ်သူရောက်ပါတယ်ဆိုပြီးကြတယ်သူကျေးဇူးတင်ပါပါဘုရားရှင်းမင်းရှင်းပါပါဘုရားဒါဖြင့်လက္ခဏာဒုက္ခအိဋ္ဌဒုက္ခအနတ္တသူရှုခိုင်းလိုက်တော့အကုန်ရဟန္တာကပျောက်ပါပါဘုရားသူရဟန္တာပျောက်ပါပါဘုရားပျောက်ကလေးကဥစ္စေတရတိကလွတ်နေပါပါမလွတ်သေးဘူးလားရဟန္တာသေးရင်လည်းမရှိတယ်ရဟန္တာမရှိအောင်ဟောထားတယ်ရဟန္တာသေးကြရောမရှိပါဘူးအဲ့ဒီကလေးကလွတ်သွားပြီပါပါဒ
တကယ်ကြွရင်ရင်ပါအဲဒီလိုဒါဖြင့်ကွာတော့မင်းဒီကားလို့ဆိုလို့ရှိရင်မင်းကငါငကိုကတော့အာလုံးသောယန်းတွေကလည်းယမကဒိဋ္ဌိယူယူနေတယ်လို့ပြောကြတယ်ဒိဋ္ဌိယူယူနေတယ်လို့ပြောကြတယ်အဲ့တော့မင်းကိုတဲ့မင်းယူတဲ့အတိုင်းပဲဘေးကယန်းတွေကမေးကြမှာပဲတဲ့ရှင်ယမကယန္တာသေးရင်ဘာမှမဖြစ်တော့ဘူးလို့ဆိုရဥစ္စာရှင်မင်းယမကငကိုယ်တော့ကပြောဥပါတယ်ထင်ဥပါတယ်အခုများမေးရင်မင်းဘယ်နဲ့ဖြေမလို့မှန်ပါပါဘုရားဒိဋ္ဌိထုတ်ပြီးပေါ့မှန်ပါပါဘုရားဒိဋ္ဌိထုတ်သေးတဲ့နောက်မှမေးမှန်ပါမေးလို့ရှိရင်တတိယဒီလိုဖြေပါမယ်ဘုရားလို့ဒကာရမလေးမှတ်ကြနော်မှန်ပါပါမေးလို့ရှိရင်တတိယဒီလိုဖြေပါမယ်ဆိုတော့မသိခင်ကဖြေမှာလားကုနိဗ္ဗာန်သိပြီးမှဖြေမှာလားနိဗ္ဗာန်သိပြီးမှဖြေပါဘုရားနိဗ္ဗာန်သိပြီးမှဖြေမှာဖြစ်ရင်တော့ယုတ်တရားယဝေခန္ဓာ၅ပါးအိစ္ဆတရားလို့တတိယသိပါအဲ့ဒီအိဋ္ဌတရားဟာဒုက္ခပါပဲ။သဘောကျ။ကျပါဗျာ။အိဋ္ဌတရားဒုက္ခပါပဲ။သဘောကျ။ကျပါဗျာ။အိဋ္ဌတရားဒုက္ခပါပဲ။အဲ့တော့ဒုက္ခတွေချုပ်သွားပြီ။ဒုက္ခတွေကုန်သွားပြီလို့တတိယဖြေရင်မှတော့ဘာမှမရှိဘူး။မှန်ပါဗျာ။ဒါနဲ့ပြင်ပဲသွားလို့မင်းဒုက္ခချုပ်သွားပြီဒုက္ခကုန်သွားပြီ။ဒါပဲသူဖြေမယ်။မှန်ပါဗျာ။ပြောက်သွားတယ်လို့ဖြေသလားဒုက္ခချုပ်သွားပြီဒုက္ခကုန်သွားပြီလို့ဖြေသလားဒုက္ခချုပ်သွားပြီဒုက္ခချုပ်ပြီဒုက္ခကုန်သွားပြီဆိုတော့ဒကာဓမ္မတို့သိတဲ့အတိုင်းတဲ့ဒုက္ခချုပ်တာဘာကုန်အဲသူကနိဗ္ဗာန်ဖြေနိဗ္ဗာန်ရှိတဲ့အကြောင်းဖြေလားဒီချိန်မှာသူသောတာပန်တည်ပြီးပြီဆိုမှတ်လိုက်စမ်းပါဒီချိန်ဘယ်လိုမှတ်ကြဟုတ်ကြပါန်တည်ပြီးပြီလို့မှတ်လိုက်ကြစမ်းပါဒကာဓမ္မတို့ဒါကြောင့်အရင်ကတော့ဖြင့်ပုဂ္ဂိုလ်တ attva ရှိနေတဲ့ဒိဋ္ဌိရှိနေလို့ခန္ဓာ၅ပါးကိုယန္တာလို့ခန္ဓာ၅ပါးဘာလို့ယန္တာလို့ခန္ဓာ၅ပါးယန္တာလို့နေတဲ့ပုဂ္ဂိုလ်ဖြင့်ပုဂ္ဂိုလ်ကငကောမှမရှိတဲ့ယန္တာသေးရင်ဘာမှမဖြစ်တော့ဘူးဆိုတာမရှိတာမရှိတယ်လို့ပြောတယ်အိဗေမပါတဲ့စကားတွေပေါ့ဗျာမှန်ပါဗျာသဘောပါမှန်ပါဗျာ gain ဒါဖြင့်တရားကျွေးသေချာစဉ်းစားတော့ပုဂ္ဂိုလ်တ attva ကငကူကရှိမရှိပါဘူးဗျာငကူကလည်းမရှိတော့ပုဂ္ဂိုလ်တ attva ပုဂ္ဂိုလ်တ attva ရှိတယ်လို့ယူလိုက်လို့ရှိရင်ဖြင့်နဲ့သာသတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိခုလာရတော့မလာဘူးလားမလာဘူးခင်ဗျားတို့လည်းကြည်ပါတဲ့အင်းဘာလို့ဖြင့်ညီသူဖြင့်အသက်ထွက်သွားပြီမလာဘူးပုဂ္ဂိုလ်သတ္တဝါရှိတော့အသက်ထွက်သွားပြီမလာပါဘူးပုဂ္ဂိုလ်သတ္တဝါရှိတော့အသက်ထွက်သွားပြီငါကြွယ်သတ္တရာဒိဋ္ဌိပြောတာပြောပါဘူးဘာလို့လဲဆိုတော့အိုးဘာလို့ဘာဘာလို့ပေါ့မလာပါဘူးဒါလည်းလာတာပါလေသစ္စာရည်ကြီးရလာတာဟုတ်ပြီဒီသစ္စာရည်ကြီးဘယ်ကလာတော့မေးရင်ပုဂ္ဂိုလ်ကတော့လာရှင်းဘယ်ကလာပါလဲပုဂ္ဂိုလ်ကတော့လာတာဖြစ်နေတယ်ဘယ်လိုဖြစ်သက်ထွက်သွားပြီအင်းဒါလည်းမရှိဘဲနဲ့သက်ထွက်သွားပြီပြောလို့သူသစ္စာရည်ကြီးသုံးတော့မသုံးဘူးလားဘယ်လိုမှမဲလိုက်ရင်မြည်သူမြည်သွားလို့ဆိုနာမည်တက်မတတ်ဘူးလားတတ်တော့ပုဂ္ဂိုလ်ထွက်ပုဂ္ဂိုလ်ရှိလို့အသက်ထွက်တယ်ဆိုတဲ့ဒိဋ္ဌိလားအဲ့ဒါဘုန်းကြီးတို့ဒကာဓမ္မတွေဘယ်တော့မှမသုံးပါလေနဲ့အသက်ထွက်သွားတယ်လေထုံးစံမရှိဒီနေရာဖြစ်ဒီနေရာချုပ်တယ်မှတပါဘာမှမရှိဘူးအသက်ဆိုတာတွေကအရင်ရုပ်ရှင်ဝိတ္တံကလေးလို့နာမ်ရှင်ဝိတ္တံကလေးလို့ခေါ်တယ်ဥပအောင်ရှင်ဝိတ္တရုပ်ကိုခေါ်ပါတယ်ဇီဝိတနံကိုခေါ်ပါလေအဲ့ဒါလေဒီနေရာဖြစ်ဒီနေရာချုပ်တာတကားကျွဘယ်ထွက်အောင်မလဲဖတ်เสียရှိရရှိပါဘူးသူလည်းဖြစ်ပြတ်ခံပါဘူးဖြစ်ပြီးပြတ်တဲ့အိဋ္ဌတရားဘယ်ထွက်မလဲအဲ့ဒါတကားကျွလို့လူတွေကအင်းပ
ုဂ္ဂိုလ်တ attva ပေါ်လာရင်အသက်ထွက်ပြီဆိုတော့လာတာမှန်ပါဗျာနော်ဘုရားသက်ထွက်သွားပြီဆိုတာတကယ်ကျဘုသူဆိုတဲ့ပုဂ္ဂိုလ်ကပေါ်လာပေါ်လာလို့ရှင်ဖြင့်ပုဂ္ဂိုလ်ပေါ်ရင်ဖြင့်အသက်ထွက်တယ်ဆိုတော့လာမှန်ပါဗျာသဘောကျအဲ့ဒါဘာရိတ်ရှိအဲပုဂ္ဂိုလ်ပေါ်လာလို့ဒီအခြေခံကတကယ်ဓမ္မတော့အတိတ်ဘဝကအဝိဇ္ဇာသင်္ခါရဆိုတဲ့ဒီဟာတစ်ခုကြောင့်ဒီဘဝဝိညာဉ်နာသရဏဖသဝေဒနာပေါ်တယ်မှန်ပါဗျာပေါ်ပြီလားပေါ်ပါဗျာဘယ်အသက်ပါလဲမပါပါဘူးတဲ့ဒါအတိတ်ဘဝကနေပြီးအကြောင်းဆက်လိုက်လို့ဒီဝိညာဉ်နာသရဏဖသဝေဒနာဆိုတဲ့ခန္ဓာငါးပါးပေါ်တာမှန်ပါဗျာအသက်ဒီဘက်ပြောင်းလာတယ်လို့ရှိရဲ့မရှိပါဘူးဗျာဒါကြောင့်ခင်ဗျားတို့ဘဝပြောင်းတယ်ဆိုတော့သေချာလွဲတယ်မှန်ပါဗျာဘယ်လိုပါလဲမှန်ပါဗျာဘဝပြောင်းတယ်ဆိုတော့အထုတ်ထံပြောင်းတဲ့လေးပဲယူတာမှန်ပါဗျာဘဝပြောင်းတာဥပါအောင်ပါတာထုတ်ထံပြောင်းတယ်ထုတ်ထံပြောင်းတယ်ဆိုတော့ဒီလိုပဲဟိုဘက်သွားတယ်ဒီဘက်ရမှန်ပါဗျာအဲဒါကြောင့်အတိမကျဘဝတစ်ပါးဆိုပြောင်းသွားတယ်ဆိုတဲ့ဥစ္စာလေသတ္တရာဒိဋ္ဌိပဲမှန်ပါဗျာရှင်းမလားရှင်းပါဗျာဘာဒိဋ္ဌိသတ္တရာဒိဋ္ဌိပါအဲဒီဒိဋ္ဌိနေခင်ဗျားတို့အာဘောင်းအားသူမရဘူးအဲဒါဒီပရိစ္ဆေသမုပ္ပါနားလေရအတိတ်ဘဝကဝိညာဉ်သင်္ခါရအထုတ်ခဲ့တဲ့တွေ့ဒီဘဝဘာပေါ်လဲဝိညာဉ်သင်္ခါရအထုတ်ခဲ့တာပါဗျာအဲဒီဘဝမှာလေဓမ္မတွေအငြိမ်းမနေတော့ကြောင့်ဘာတွေအထုတ်ပြန်လဲသင်္ခါရဓာရီအထုတ်ခဲ့တော့သုတေမနေတယ်လန်တဲ့အခါအနာဂတ်မှာဘာဖြစ်တော့ဒါပဲအကြောင်းကျဆက်တာပဲမြားပြန်ဒါပြန်ဘာပြရလဲအဲဘဝအကြောင်းပါလေအဲဘဝပြောင်းပါလို့ရှိရင်သတ္တရာဒိဋ္ဌိမှန်ပါဗျာအဲဒါခင်ဗျားတို့ဒီမျိုးလုံးမှာဘယ်မှမဆိုးညဒီဖြုတ်ပြပါမှန်ပါဗျာရှင်းမလားမှန်ပါဗျာဘဝပြောင်းမှာသိဆိုးပါတယ်ဘာဒိဋ္ဌိပါလဲမှန်ပါဗျာအဲဘဝပြောင်းအယူကမစွန့်နိုင်လို့ပြောင်းတယ်လို့ဖြင်းတယ်လို့တကယ်ယူနေရင်တော့ဖြင့်ခင်ဗျားတို့အပေါင်းအထုတ်မှန်ပါဗျာဝိပဿနာလို့ဘယ်ကမှမရဘူးမှန်ပါဗျာဘာဒိဋ္ဌိခံဝါမရှင်းပါဘူးခင်ဗျာတော့အရင်ကြည့်မယ်ပြင်ပါဗျာလူများနဲ့ကောင်မဆက်ဆံဘူးဆက်ဆံပါဘူးခင်ဗျာဆက်ဆံဆိုဘုံတော်လိုပါဘုရားပြောင်းသွားလေပြီလို့ယူကြပြင်ပါဗျာဘုရားပြောင်းသွားသလားဆိုတော့ဒီကြည့်ပါလားတခါကျဲမှန်ပါဘူးဒီအတိတ်ဘဝကပါတော့ဝိညာဉ်ပါဘုရားအင်းဒီမှာသုတေဆိုတော့သုတေတယ်ဒီဘဝမှန်ပါဘူးဒီဘက်ဘာပေါ်တော့ဝိညာဉ်နာဥဒ္ဒရနာဖသဝေနာဆိုတဲ့ခန္ဓာငါးပါးပေါ်တယ်။ဘယ်အလုံးဒီကရတွေလိုက်ကြလဲ။မလိုက်ပါဘူး။ဒါလိုက်ရင်ပြောင်းတယ်ဆို။မှန်ပါဘူး။ပြောင်းနိုင်ရဲ့လား။မပြောင်းနိုင်ပါဘူး။မပြောင်းနိုင်ဘူးဆိုတော့သေချာမှတ်ပါ။မှန်ပါဘူး။တခါဒီဘဝမှာဝိညာဉ်နာဥဒ္ဒရနာဖသဝေနာတွေကခင်ဗျားတို့ကသနာဥပါဒံကံတွေကပေါ်ကြတယ်။မှန်ပါဘူး။ဟုတ်လားသုတေမနေသေချာသွားတဲ့အခါဇာတိဇရာမရဏရတယ်ဆိုတော့သူတို့လိုက်သေးရဲ့လား။မလိုက်ပါဘူး။မလိုက်ပါဘူး။ဘုရားဖြစ်တဲ့နေရာမှာချုပ်တာပါအနာတနာဖြစ်တဲ့နေရာချုပ်ဥပါဒဏ်ကောဒါချုပ်တာပဲဒီဘက်လိုက်သေးရဲ့ဒီဘက်လိုက်လို့ရှင်ဒီထဲမှာလည်းရေးရအောင်ပါပဲတနာဥပါဒဏ်ကံလို့ရေးရရေးဖို့လွယ်သေးလားဒီဘက်ပေါ်လာဇာတိကရမရဏပဲပေါ်လာဒါကြောင့်ဒီကြီးကလာဥပကဝေ၈ပါးဆိုပြီးကရတိယ၅နဲ့ဒီမှာဒါပဲရေးရှင်းမလားဒါပြန်ယမကယူရဥပအောင်လွယ်မလွယ်ဘာနဲ့ကြောင့်ဒီယမကလွဲရပါလိမ့်မလို့ဆိုတော့ပုဂ္ဂိုလ်တ attva နဲ့ယူလို့မှန်ပါဗျာငကောပုဂ္ဂိုလ်တ attva ဒီဘက်ကအတိတ်ဘဝကိုပါရလားမှန်ပါဗျာယခုဘဝကိုမှန်ပါဗျာအဲယခုဘဝအားထုတ်တဲ့အထဲမှာရောမှန်ပါဗျာနောက်ပေါ်တဲ့ဘဝထဲမှာရောမှန်ပါဗျာမပါပုဂ္ဂိုလ်တ attva မပါဘူးမှန်ပါဗျာအဲပုဂ္ဂိုလ်တ attva မပါဘဲနဲ့ယန္တာပုဂ္ဂိုလ်သေးရင်ဘာမှမဖြစ်ဘူးဆိုတော့ပုဂ္ဂိုလ်တ attva ဆိုတဲ့သတ္တဝါတွေကလားမှန်ပါဗျာရှင်းမလားအဲ့ဒါကြောင့်ယန္တာသေးရင်ဘာမှမဖြစ်ဘူးဆိုတာကဥစ္စေတတိဘဝပြောင်းသွားတယ်ဆိုတာကသေရင်ဘာမှမဖြစ်ဘူးယူတာကအဲဘဝပြောင်းသွားလေပြီလို့ယူတာကအဲဒီဒိဋ္ဌိနှစ်ခုတစ်ခုခုရှိနေခင်ဗျားတို့အာပေါင်းအောင်အထုတ်မရဘူးဘုရားအထုတ်လို့မရပါဘူးရှင်းမလားဘဝမြတ်စွာဘုရားဆူဆူဖွင့်ပေးတကားလားငင်းကတဲမှုနဲ့မြဘုရားရဲ့နည်းတာကိုဖောက်ဘူးဒီကဲတဲ့ကျွတ်မပါတာဒီရိပ်ခုနှစ်ခုတစ်ခုခံတယ်
ါဒီဘုရားမလာဘူးဒီဆရာသမားကကောင်းမွန်မွန်အရှင်းမပေးသေးလို့ဒီပြိဿာကဒေသနာကြီးဟောမပေးရတခါကျရှင်းနေသေးတယ်ရှင်းပါပါဘုရားဘုရားပြောမရှိမရှိဘူးလားရှင်းပါပါအခုဘုရားပြောမလားဆိုတော့ဒကာသမားတွေကြည့်ပါလားပြောမှန်လားပြောမှန်ပါဘုရားဒါပါဘုရားအသေးကဒိဗဝါကဝိဒါသင်္ခါရဒီဘက်ဝိညာဉ်နာယုတ်ပေါ်ပေါ်ပါဘူးလားဒါတွေလိုက်လာသေးလားလိုက်လာရင်ပြောင်းတယ်ဆိုမလိုက်ရင်တော့မပြောင်းပါဘူးမပြောင်းပါဘူးဆိုတာသဘောကျဒကာရီတနာဥပါဒံကံတို့ကြောင့်ဒီမှာအနာဂတ်ဘဝမလာဘူးလားပြောင်းသေးလားတဲ့ဒီကဟာလေမပြောင်းပါဘူးမပြောင်းဒီချုပ်ဒါရင်နန္ဒမရယ်နိုင်ရင်ပါတော့ချုပ်တာတော့နိုင်ရဆိုရင်ချုပ်ဖြစ်တဲ့နေရာချုပ်ပဲဘယ်မှမပြောင်းနိုင်ဘူးဒီလေနေရာချုပ်ဖြစ်တဲ့နေရာပြက်ဘယ်မှမပြောင်းဘူးဆိုတာသင်္ကေတချာရှင်းမလားရှင်းပါပါအခုဥပဒါအလုံးလို့ကြည့်တာတခါကျတော့ဒီနားပါတဲ့ဝေဒနာလေးကဟိုနေရာရွှေ့များပြက်သေးဟုတ်ပါပါဒီနေရာဖြစ်ပြီစိတ်ကလေးကြည့်လိုက်ပြန်တော့ရုပ်ကလေးကြည့်လိုက်ပြန်ဒီဒီခန္ဓာငါးပါးပဲရှိတာပဲအခုပြက်တာတွေပဲရှိတယ်ဘယ်များပြောင်းသေးလဲဘုရားဒီဘုရားပြောင်းနိုင်ရဲ့ပြောင်းနိုင်ပါဘုရားပြောင်းနိုင်လို့ရှင်အိဋ္ဌတရားလို့ဟောဖို့မလိုဘူးဘုရားဒုက္ခသစ္စာတရားလို့ဟောဖို့မလိုဘူးအနတ္တတရားလို့ဟောဖို့မလိုတော့ပါဘူးအဲ့ဒါအိဋ္ဌဒုက္ခအနတ္တကံွက်တဲ့ပြောင်းနိုင်တဲ့ဒိဋ္ဌိသဘောပါဘုရားကံွက်ပါလေအနိစ္စဒုက္ခအနတ္တနိဗ္ဗာန်ရောက်ဆုံးတရားအဲ့ဒါကိုသူကကန့်ကွက်လိုက်ပါဘုရားသတ္တရာဒီဥစ္စာဒီဤကလေအဲ့ဒီကန့်ကွက်ခြင်းကြောင့်ခမည်းတော်အနိစ္စဒုက္ခအနတ္တကိုရှေ့ထားမရှိပါနဲ့ဒိဋ္ဌိခွာမှုပြိဿံမှုကနားလည်မှုရှေ့ထားပါဆိုတာပြောရပါဘုရားရှင်းမလားရှင်းပါဘုရားဒါကလည်းတကယ်ကြွမလွယ်ဘူးနော်မလွယ်ဘူးမလွယ်ဒိဋ္ဌိပြိဿံမှုပတ်ဆိုတာလည်းခမည်းတော်ကဒီဝိုင်းကြီးယူမနေနဲ့ဩခမည်းတော်ခန္ဓာဟာအတိတ်ကဒီလိုဖြစ်ခဲ့ယခုဒီထဲမှာလို့သိရတယ်ဟုတ်လားဒီထဲမှာမှယခုဓာရီဥပဒနာအာမထုတ်တဲ့ပုဂ္ဂိုလ်ဓာရီပေါ်နေတယ်သူတည်းလို့ရှိရင်ခမရတို့ဓာရီရလိမ့်မယ်ဒါခမရတို့ခန္ဓာထဲမှာဓိရှင်တွေရှိနေတယ်လို့ပြောတာသဘောပါလားခင်ဒါဖြင့်ယမကဒီပုဂ္ဂိုလ်တ attva လဲတဲ့ရှင်သာရိပုတ္တရာကမဲလိုက်ကလေးကယုတ်ကိုပုဂ္ဂိုလ်ခေါ်မလားမခေါ်ဘူးသူပြောတယ်ဝေနာဝေယနာခေါ်မလားအဲ့ဒါပုဂ္ဂိုလ်တ attva သူပြောလို့ပြောဥပါဝံဗာရီလုပ်ပြလိုက်ဘုရားကတည်းကလည်းပြောက်အောင်လုပ်ပြလိုက်တဲ့ခါကျတော့သူယန္နာပြောက်ပြီတကယ်ကျင်ပြောက်တယ်အဲ့ဒီပြောက်တဲ့အချိန်ကျတော့မှအနိစ္စဒုက္ခအနတ္တဟောချင်တပည့်ရအနိစ္စဒုက္ခအနတ္တဟောလိုက်တဲ့ခါကျတော့သူကငါကလည်းကျင်လာရပြီသားဖြစ်တော့ဒိဋ္ဌိအရင်ဖြုတ်ပြီးဟောလိုက်တော့ဟိုသူကသောတာပန်သရဂဏကယန္နာဖြစ်ယန္နာဖြစ်မှာဘေးတော့သူအမှန်ဖြေမှန်ပါဗျာဟေးယမကမင်းတကားလို့ဆိုရင်ကိုကယန္တာတည်ရင်ဘာမှမဖြစ်တော့ဘူးဘုရားဟောတဲ့နာတိပါရဲ့လို့မင်းကြွားလုံးမော်လုံးမောက်လုံးမှားလုံးတွေဟာအခုမဲလာမေးရင်ဘယ်နဲ့ဖြေမလို့မှန်ပါဗျာဆိုတော့ဥပဝံယန္တာကိုထည့်သေးလားထည့်ပါဗျာအကျဉ်းယုတ်တည်းအကျဉ်းယုတ်တရားအနိစ္စပါမှန်ပါဗျာအကျဉ်းဝေဒနာတရားအနိစ္စပါသောဝေနာရုပ်တို့ခန္ဓာငါးပါးတို့ကဒုက္ခပါ။အနိစ္စဖြစ်တဲ့တရားဒုက္ခပါ။အဲဒီဒုက္ခတွေချုပ်သွားတယ်၊ကုန်သွားတယ်လို့တပည့်တော်ဖြေမှာ။ယန္တာပြုတ်သွားတဲ့ယန္တာဆိုတဲ့ပုဂ္ဂိုလ်တ attva အယူကိုဖြုတ်ပြီးတဲ့အချားနဲ့မှတော့သူအမှန်ပြောတယ်။ဒုက္ခချုပ်သွားပြီလို့ပြောလိုက်။ဒုက္ခချုပ်သွားတာဒုက္ခနိရောဓနိဗ္ဗာန်ဘော့။ဒုက္ခချုပ်သွားတာရှင်းဒါဖြင့်ဒကာရမဝိပဿနာမလုပ်ခင်ပြိဿမုပ္ပါနားရရပြိဿမုပ္ပါနားရရတယ်မယ်ဆိုတော့အခုခန္ဓာကိုယ်ထဲမှာဥမာဝေဒနာပေါ်တယ်ဘယ်ဝေဒနာပေါ်တယ်ဘယ်ဝေဒနာပေါ်တယ်ဆိုတာကိုယ့်အကိုသိပြီးဖြစ်ဖြစ်ရှုစိတ်ပေါ်တယ်ဘယ်စိတ်ပဲစိတ်ပေါ်တယ်ဆိုရင်ဖြစ်ရှုပါဘူးအဲဖြစ်ပေါ်တယ်လို့သိရပုဂ္ဂိုလ်သတ္တဝါပေါ်တာမဟုတ်ဘူးအဲရုပ်ပေါ်တယ်ရုပ်ပေါ်တယ်လို့သိမှန်ပါဗျာနံပေါ်လားနံပေါ်ပါဗျာ
အဲတခုခုတော့ပြန်ရိက္ခန်လေးပါတယ်ကဘာဘာတော့ရှုရတယ်မှန်ပါဗျာရှုလိုက်တဲ့အခါကျတော့ယန္တာတို့ပုဂ္ဂိုလ်တို့ယောက်ျားတို့မိန်းမတို့တခါကျပြောင်းမပြောင်းပြောင်းပါဗျာအဲပြောင်းပြီးတော့မှဒါရီရီဓမ္မတွေပဲဆိုပြီးပြောင်းပြီးပြီးနောက်မှခမရဒါလေးတွေကိုဖြစ်ဖြစ်ရှုမှန်ပါဗျာဒါပုဂ္ဂိုလ်သတ္တဝါဟုတ်သေးရဲ့မဟုတ်ပါဗျာမဟုတ်တော့ဒါရီရီကားလို့ရှင်ပြင်သင်္ခါရတရားဖြစ်သွားမှန်ပါဗျာပါတရားဖြစ်အဲ့ဒီကြတယ်မှာသဗ္ဗေသင်္ခါရအနိစ္စမှန်ပါဗျာသဗ္ဗေသင်္ခါရအနိစ္စနဲ့ဥပါအောင်သွားကြိုက်မှန်ပါဗျာသင်္ခါရတရားတွေပေါ့ဗျာမှန်ပါဗျာသဘောကျမှန်ပါဗျာပါတရားတွေများပေါ်မှာသင်္ခါရတရားပေါ်မှာစိတ်ပေါ်လာသင်္ခါရဝေဒနာပေါ်လာသင်္ခါရတရားသင်္ခါရတရားတွေကသင်္ခါရတရားတွေကကျပဲလန်းဆုံးမှာသင်္ခါရတရားအဲသင်္ခါရတရားတွေဒီပြီးမှာဩသင်္ခါရတရားဖြင့်ပြတ်မှာပဲဆိုပြီးဒီကရဉာဏ်တည့်ထားညာတဲ့တော်ကြီးကသင်္ခါရတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်လာရပါလားမလာဘူးလားအဲ့တော့လာတော့ခန္ဓာငါးပါးပဲသူလာပြီးခါလာဒီကတော့ဓမ္မတွေနဲ့ဝေဒနာကြိုင်ဝေဒနာပေါ့ဗျာစိတ်ကြိုင်စိတ်ပေါ့ငါးပါးသမုဒ္ဒေပေါင်းမရှိနဲ့ငါးပါးသမုဒ္ဒေပေါင်းမရှိနဲ့မဖြစ်ဘူးလေညာတော့မနိုင်ဘူးခဲတော့ပြန်တစ်ခုခုရှုပြီးတွေ့လိုက်တာတစ်ခုခုသင်္ခါရတွေကြည့်လိုက်တော့တရားကျော်ဘာတွေတွေ့အိဋ္ဌာတွေ့တယ်ဖြစ်တယ်ဖြစ်တာတွေ့တယ်ဆိုတော့မသိရဘူးလားဟုတ်တယ်ဖြစ်တာဖြစ်တာဘာသစ္စာဒုက္ခပါဘုရားဟောဒါနဲ့ဒကာရမတွေဒုက္ခသစ္စာတွေ့ပြီဒုက္ခပါဘုရားဖြစ်တယ်ဖြစ်တာဘာသစ္စာဒုက္ခပါဘုရားငါကပုဂ္ဂိုလ်သတ္တဝါရှိရဲ့မရှိပါဘူးမရှိကြောင်းတရားတောင်းခံတယ်ဘာသစ္စာဒုက္ခပါဘုရားအေးဒီဝိညာဉ်ဏ်ရဲ့ယခုဘဝရထားတဲ့ဒီဝိညာဉ်ဏ်ရောက်ကာလနာဖသဝေနာတွေဘာသစ္စာဒုက္ခပါဘုရားဒါနဲ့ငါကြည့်လို့ရှိတာဖြစ်ပြဒုက္ခသစ္စာမှန်ပါဗျာဝေဒနာတွေတွေ့ရပါသစ္စာဒုက္ခသစ္စာအဲသိညာတွေ့ရဒုက္ခသစ္စာရုပ်တွေ့ရဒုက္ခသစ္စာအဲတွေ့တာကိုတစ်ခုခုကိုသတိဉာဏ်လေးပါတစ်ပါးပါးလေးကနေပြီးတစ်ခုတည်းမှိတ်မှန်ပါဗျာရှုပါအဲတစ်ခုတည်းရှုလိုက်တဲ့အခါကျတော့ဒုက္ခသစ္စာဖြစ်ပြသွားတယ်မှန်ပါဗျာအဲ့ဒီဖြစ်ပြတွေ့တဲ့အခါကျမှဒီဖြစ်ပြကိုငုံနေညာလောက်မှန်ပါထပ်တန်တည်းချူစားမှန်ပါဗျာကျိုးစားရတယ်ကမုန်းတာပြီဗျာအဲ့ဒီဖြစ်ပျက်တယ်မုန်းတာပြီမုန်းတာလို့ရှိရင်ဒီသူမလို့ကျင်တဲ့ညာလာလိမ့်မှန်ပါဗျာမလို့ကျင်တဲ့ညာအလိုလိုလာမှာမဟုတ်ဘူးဒါတွေကဒုက္ခသစ္စာလို့မှန်မှန်ကြီးသိရမှလာမှန်ပါဗျာဟောဒီဖြစ်ပျက်တယ်ကဘာတွေပါလိမ့်ဒုက္ခသစ္စာခဏခဏဒုက္ခရောက်နေတာဟုတ်ဗျာမှန်ပါဗျာသူများဒုက္ခလားမိမိရှုကောင်းပြည့်လို့ရထားတဲ့ဒုက္ခလားသူကောင်းပြေလို့ရတာတဲ့ဒုက္ခဆိုတာသိကြပါလေမသိရဘူးလားအဲ့ဒီဒုက္ခတွေကိုဩရှုပါများလာတဲ့ဒုက္ခသစ္စာပဲတော့ဖြစ်ပြဒုက္ခသစ္စာပဲရှုပါများလာတဲ့ခါကျတခါကျေးကိုဒုက္ခကိုညာနဲ့သိသိတဲ့ခါကျတော့ဒီဒုက္ခရင်းညာမနေခြင်းနဲ့စိတ်ပေါ်လာမပေါ်လာဘူးအဲပေါ်လာတာမနေခြင်းနဲ့စိတ်ပေါ်လာတဲ့အချိန်မှာမနေခြင်းတာမင်းညာမပြောမွေးဘူးမနေခြင်းတော့မလို့ခြင်းတော့ဘူးအဲ့ဒီမှာဒုက္ခသစ္စာချုပ်ပါချုပ်သွားပြီကလားဒုက္ခသစ္စာချုပ်တဲ့နေရာမှာဒုက္ခနိရောဓနိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ကပေါ်လာမပေါ်လာဘူးလားအင်းဥပ္ပါဒ်ဘာပေါ်လာနိဗ္ဗာန်ပေါ်လာနိဗ္ဗာန်ကမဟုတ်တော့ပေါ်လာတဲ့အခါကျတော့ဩဒီဒုက္ခသစ္စာမမြင်ပဲနဲ့လားနိဗ္ဗာန်မပေါ်တယ်ဒီတရားကသာမမြင်မဲနဲ့မပေါ်တယ်လို့ဆိုတာသိရအဲဒါဖြင့်ဒုက္ခဖြစ်ပြလဲချုပ်သွားရနိဗ္ဗာန်ပေါ်လာဘာယန္တာသေးကလားဒုက္ခဆုံးတာဘတ်တော်သေးကလားဒုက္ခဆုံးတာအဲဒုက္ခဆုံးတာကိုခင်ဗျားတို့ကမသိတော့ဘူးတဲ့ဒကာရမတွေဒီကားလို့ဆိုရင်ယန္တာသေးနိဗ္ဗာန်ဆိုတာဘာမှမရှိဘူးယူပလိုက်ဒုက္ခကဆုံးတာဥပအောင်ညဒုက္ခနိဗ္ဗာန်ကပေါ်လာဒုက္ခကဆုံးတာဒါကြောင့်နိဗ္ဗာန်ကိုခင်ဗျားတို့မသိလို့ရှင်ဥချေကဒိဋ္ဌိနိဗ္ဗာန်ရှိတယ်လို့မသိရင်သဘောမှာနိဗ္ဗာန်ရှိတယ်လို့မသိရင်ဒါဖြင့်ဒီလိုလုပ်ကြပါဒကာဓမ္မတွေရှင်းလိုက်ပါနော်ဒဂါကျွဲခန္ဓာကိုယ်မှာအတ္တဝါချရာမရှိအောင်တကောတော့ကြောက်ကြီးပောက်တယ်ဆိုကြတယ်မှန်ပါပါဘုရားဒဂါကျွဲမြင်နေပြီနော်မြင်နေပါဘုရားတကောတော့အတ္တဝါချရာမရှိအောင်မကြောက်ကြီးပောက်ဘုရားကောင်းရောဘာရောထဲရောဝန်ထဲရောပြင်မရော
ဟာတကကျဘာဖြစ်ရှင်တို့လို့ဘုန်းကြီးကလည်းဆရာတော်မို့မေးရထားပါဘူး။မှန်ပါပါဘုရား။ဟာတပည့်တော်ဒါပြောက်ချင်တာပေါ့ဗျာ။ဒီပြင်ကဘာမှအရေးမကြီးဘူး။မှန်ပါပါဘုရား။ဒါပဲဖြစ်မှာပဲ။မှန်ပါပါဘုရား။ရှင်းပြီ။မှန်ပါပါဘုရား။အဲဒါနဲ့ဘုန်းကြီးကလည်းအဲဆေကောင်းပါကောင်းရှိတယ်။အဲဝိဇ္ဇာတို့ဆေးမျိုး၊တရားဆေးမျိုးဆိုကြပါလို့။မှန်ပါပါဘုရား။အဲ့ဒီဆေးမျိုးနဲ့ကူးလိုက်တဲ့အခါတကကျွေးကြောက်တယ်ကုန်ပြောက်ဘူး။မှန်ပါပါဘုရား။သဘောကျ။ကျပါပါ။အင်းပြောက်သွားတဲ့ခါကျတော့တကယ်ကျေငကိုယ်တော့ကဒုက္ခရောက်တယ်။မှန်ပါပါဘုရား။အခုတော့ဒုက္ခရောက်သေးလားမေးမလား။မရောက်ပါဘူးဗျာ။မရောက်တော့။ရောက်ပါပါ။သဘောပါ။မှန်ပါပါဘုရား။ဒါဖြင့်ဒုက္ခရောက်တဲ့နေရာမှာဒုက္ခပေါ်တာပဲ။မှန်ပါပါဘုရား။ဒုက္ခချုပ်တဲ့နေရာဒုက္ခပေါ်တာပဲ။ဒါဖြင့်ရှိမရှိ?ရှိပါပါဘုရား။ဒါဖြင့်နိဗ္ဗာန်ရှိတယ်ယူမှဥစ္စေတာတိဖြစ်လို့။မှန်ပါပါဘုရား။ရှိရမယူရင်ဟုတ်စေရတဲ့ဒီမလွတ်ပါဘူးဆိုတော့တရားအထုံးမဲ့ကြံနိဗ္ဗာန်ရှိတယ်ဆိုတာကိုလေခင်ဗျားတို့ကုလို့ရှင်းရှင်းလင်းသိထားမှအထုတော့ရနိုင်တယ်မှန်ပါပါဘုရားနမောရှင်ရာကိုမရနိုင်ဘူးလို့တရားကျွဲဆုံးဖြတ်ချက်ချပါမှန်ပါပါသဘောပါမှန်ပါပါအဲ့ဒီတော်တော်ငါဘောင်းနေတာဘာသစ္စာမှန်ပါပါဘုရားအဲ့ဒီနာရီကုန်ပြောက်သွားပြီတရားကျွဲဘာသစ္စာမှန်ပါပါအဲဒုက္ခသစ္စာချုပ်တဲ့နေရာဒုက္ခသစ္စာပေါ်မြင်ပါဘုရားဒုက္ခသစ္စာချုပ်တဲ့နေရာမှာဒုက္ခသစ္စာပေါ်မြင်ပါဒါကနိဗ္ဗာန်ရှိမရှိရှိပါဘုရားဒါကခန္ဓာကိုယ်ကြီးကဘာသစ္စာဒုက္ခပါဘုရားအဲဒုက္ခတွေများကုန်ချုပ်သွားရင်ဒါကကျော်ဘာပေါ်မှာဒုက္ခပါဘုရားဘာသစ္စာဒုက္ခပါဘုရားအဲခေါင်းကကြောက်ပေါက်တယ်လို့မှားပါဘုရားရှင်းမလားရှင်းပါဘုရားဒါကနေရာဓမ္မတို့နိဗ္ဗာန်ရှိမရှိရှိပါဘုရားယမကရရှိတယ်လို့ယူလားမရှိဘူးယူရှိပါဘူးဘယ်နဲ့ကြောင့်မရှိဘူးယူပါလဲငုံငယ်ကသူ့မှာဥစ္စေဓာတ်တွေရှိမှန်ပါဘူးဘယ်နဲ့ကြောင့်ဒီဥစ္စေဓာတ်တွေကလာပါလို့ငုံငယ်ကရဟန္တာလို့သူကရဟန္တာကိုတကယ်ရဟန္တာရှိတယ်ထင်တယ်မှန်ပါဘူးဘယ်ရဟန္တာရှိရမလဲဒကာဓမ္မတို့ဒါတွေကကြည့်ပါလားရန္တာလည်းခန္ဓာ၅ပါးပရိစ္ဆေဓမ္မကလို့ဝิญဉာဏ်ဥဒ္ဒလနာဖသဝေဒနာခန္ဓာလို့ခေါ်လိုက်တော့ခန္ဓာငါးပါးပဲရှိတယ်ဒီကြောင့်ဒီကြောင့်ဒီခန္ဓာငါးပါးပေါ်တယ်ဒီခန္ဓာငါးပါးကိုမဉဏ်နဲ့ရှုလိုက်တော့ခန္ဓာငါးပါးဒုက္ခသစ္စာဒုက္ခသစ္စာမှန်သိတော့သူပြောက်သွားသူပြောက်သွားတဲ့အခါဒုက္ခတွေပြောက်ပြီဒီဉာဏ်ဘယ်လိုစားထုံးဒုက္ခဒါဖြင့်ဒုက္ခမှန်သိတဲ့ပုဂ္ဂိုလ်ကတော့ဒုက္ခစားထုံးပုဂ္ဂိုလ်တ attva ဖြစ်နေတဲ့ပုဂ္ဂိုလ်ကတော့ခိုင်နေရင်လည်းယူလိမ့်မယ်ပြတ်တယ်ရင်ဒီပါအဲသက္ကရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိပုဂ္ဂိုလ်ကတော့ရှိနေတခုလာလိမ့်မယ်မှန်ပါပါတကယ်ကျော်သိပ်ကြောက်เสียကောင်းပါမှန်ပါပါပေါ်ရပေါ်ပါအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေခမည်းတော်တဏှာကိုခေါ်ပေးနေတယ်မှန်ပါပါတဏှာကိုခေါ်ပေးနေတာတဲ့ခမည်းတော်လောက်တာတွေဒီတိုင်းမတက်ပါဆိုးလို့မှန်ပါပါတဏှာကိုခေါ်ပေးနေဒီဒိဋ္ဌိမကွာပဲနဲ့သက္ကရာလည်းခမည်းတော်ကသဘောမကျဥစ္စေကလည်းသဘောမကျပုဂ္ဂိုလ်တ attva ဖြစ်နေလေရှိနေမယ်ဆိုလို့ရှင်ခမားတို့ဘယ်လိုအထုအထုဖြစ်တဲ့ဒီမြင်နေသားအနိစ္စဒုက္ခအနတ္တတွေမြင်နေတာတကားကျွတ်မှန်ပါပါဒိဋ္ဌိအပင်ခံတယ်လို့မရဘူးမှန်ပါပါဘာအောင်သဘောပါမှန်ပါပါဘာအပင်ခံဒိဋ္ဌိအပင်ခံအဲ့ဒါကြောင့်ခမားတို့ဒီရောက်လာရင်အထုပတ်ကွဲလို့ဆိုတာများနဲ့ဘာမလုံးနဲ့မှန်ပါပါဒါကြောင့်သွားမလုံးနဲ့မနက်ပါဘုရားဝန်ထဲမှာဒိဋ္ဌိရှင်းပေးပါဦးရှင်းပြီးတော့မှယုံနာပေါ်အောင်ပြောမနက်ပါဒိဋ္ဌိကိုရင်ရှင်းမဲ့သစ္စာဥစ္စေကသက္ကာယသုံးခုကိုရှင်းပေးပါမနက်ပါရှင်းပေးပြီးရင်နောက်မှယုံနာတွေကိုဖွဲ့ပေးမနက်ပါဖွဲ့ပေးပြီးရင်မှတခုခုသောယုံနာကိုအရှုခိုင်းဒီလိုဆရာနဲ့တွေ့ကြိုးစားကြမနက်ပါဟာရောက်လာရှုရရှုရဆိုတာနဲ့သွားလုံးမင်းနဲ့ဘာမှမဟုတ်ဘူးကြိုးစားမနက်ပါသဘောပါလားဘာကြောင့်လဲဆိုတော့ဒိဋ္ဌိအပင်ခံနေလို့ရှင်းဖြင့်တကယ်ကျိုးဘယ်တော့မှမရရှင်သန္တ35နှစ်မှန်ပါပါရှင်မကဒိဋ္ဌိခံနေတော့မြန်မာရှင်သာရိပုတ္တရာဒိဋ္ဌိခွာပေးမှသူရဟန္တာဖြစ်မှန်ပါပါမတင်ရှားဘူးလားမတင်ပါဘူးဒါပြန်အာထုံမှုနဲ့ဒိဋ္ဌိခွာမှုရှင်းတော့ဘုရားထားမယ်ဒိဋ္ဌိခွာမှုဘုရားကလည်းသိမှုပြီးမှဝါမှုလုံးမှန်ပါဗျာညာတပရိညာပြီးမှဒိဋ္ဌနာပရိညာလောက်กว่าမှန်ပါဗျာဒိဋ္ဌနာပရိညာပြီးမှဘာဟာနဆိုတဲ့ပယ်တဲ့ပရိညာလောက်ရတယ်မှန်ပါဗျာဒီဘယ်ရလားပရိညာ၃ပါးဟောခဲ့တဲ့အခါနဲ့တခါကျွဲသေးသေးချာချာခင်ဗျားတို့
သိသိရင်ခွာမှုရှင်းထားပါမှန်ပါဗျာတပည့်ရကြပါဗျာဒိဋ္ဌိခွာတဲ့ဤကိုရှင်းထားပြီးဒီနောက်မှာအာထုပ္ပံမှုကိုနောက်လုပ်ပါမှန်ပါဗျာအာထုပ္ပံမှုကိုနောက်ထားပြီးတော့မှသူ့ကိုဒိဋ္ဌိခွာပြီးတော့အာထုပ္ပံပြီးတော့မှနောက်ပဲအာထုပ္ပံများတော့ပယ်မှုဆိုတာလာပါလိမ့်မှန်ပါဗျာဒိဋ္ဌိဝိသေစာပယ်မှုဆိုတော့သောတာပန်ကိစ္စလာပါလိမ့်မှန်ပါဗျာနမောယမလာဝိဆိုတာသဘောကျ။ကျပါဗျာ။ကဲယမကမှာငကူကအာထုတ်လို့အနိစ္စဒုက္ခအနတ္တတဲ့အောင်ဖြေတာသား။မှန်ပါဗျာ။ဖြေပေမဲ့လည်းသူဘာခံနေ။နောက်တော့ရှင်သာရိပုတ္တရာကပုဂ္ဂိုလ်တ attva တွေဟုတ်ကဲ့လားလို့မေးပြီးခွာပေးလိုက်ပြီးတော့မှဥပဒနာရရှုခိုင်းတော့ရဟန္တာဖြစ်ဘူးလား။ဖြစ်ပါဗျာ။ဒါဘာခံနေ။ဖြစ်ပါဗျာ။အဲအရင်ကအာမထုတ်လို့လားအာထုတ်လို့လား။အာထုတ်ပါဗျာ။အာထုကနာသူယန္တာဖြစ်ခဲ့ပါဘုရား။အဲဥစ္စေတာတွေဒီအပင်းခံနေလို့တရားဓမ္မတွေဘယ်ဝေဒနာမှပျောက်ဘူးကိလေသာဝေဒနာဒိဋ္ဌိကိလေသာဝေဒနာခံနေတဲ့တွေ့ဘယ်ဟာမှမပျောက်ဘူး။ရှင်းမလား။ရှင်းပါဘုရား။သဘောပါလား။အဲဒီနေ့ဒီရင်တော်ကြ။